မင်္ဂလာပါရှင်မြမပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းကြောင်းရာတွေကတော့မြမယီဒီကကြားတဲ့သက်ဆိုင်သူတွေနဲ့ဆွေးနွေးနေရလို့အာဆီယံလှည့်ကြအုပ်ထအင်ဒိုနီးရှားပြောကြားတဲ့သတင်းထိုင်းရှိအီလက်ထရောနစ်စက်ရုံမှအလုပ်ထုတ်ခံရတဲ့မြမလောက်သားတထောင်ကျော်ရောဂျီဘေဘီမြမပြည်ပြန်ပို့တဲ့သတင်းမြမစစ်တပ်ကိုလက်နက်ရောင
Mina Gazara Pitelo deal Yojai Dre, a sashi at the Denjangarigo Densa Bima Pipari. A good Densa Bimagano, Yamai Dika Jare, Tasai Durine, Sunini Yellow, Asia Leta Akuta, Indonesia Yojai, the Ringo Densa Bibame. Yamanangi Eta Dego Pishapo, Dika Jare, Tasai Durine, Sala Sunimuri Puloni Yellow, Asia Leta Akuta, Indonesia Nangi, Winziga Piosolai Pari. Ibring Ayaka Pilo carried the Densa Shilin Wema, Yamai Ne Salemido, Indonesia Nangan Jai Winzi. Rendo Masuriga, the Nino de Gopio jacket up the party. Yamaga diga jarre, the sign three net twist on Suni Muri Pilo Yama, Indonesia Nanyaga, a jumpa Murigo, yet jumbo, tight don't down so tabarillo to gap your body. Pigay laga Pilo carry, Kula Lonson ye can see it, Takape Suni Wemale, Indonesia Anine, Kula Dream Mujo ye, Yamai than the man a barway, than the man a tunnel, twist on Kerilo the Yabari. A lo twist on Zema, Asiye, Pong the board to meet at Nayane, Indonesia Nanyaye, Usa Hune. ASEAN ဘဟု ပြုမှုကိုအခိုင်အမာထောက်ခံခဲ့ကြောင်းပြသခဲ့တယ်လို့သူကထည့်သွင်းပြောဆိုခဲ့ပါတယ်။နောက်ထပ်တင်ဆက်ပြီးမှကတော့ထိုင်းရှိအီလက်ထရောနစ်စက်ရုံမှာအလုပ်ထုတ်ခံရတဲ့မြန်မာလုပ်သားတထောင်ကျော်ရောကြီးပြီးပြီးမြန်မာပြည်ပြန်ပို့တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံအီလက်ထရောနစ်စက်ရုံမှာအလုပ်ထုတ်ခံရတဲ့မြန်မာလုပ်သားတွေရောကြီးရမှာဖြစ်ပြီးတော့မြန်မာပြည်ပြန်ပို့မယ်လို့ထိုင်းနိုင်ငံရှိအလုပ်သမားတန်ရရှိရုံကပြောပါရယ်။ထိုင်းနိုင်ငံစမုတ်စာခွန်ခရိုင်ရှိအီလက်ထရောနစ်စက်ရုံမှာရှိတဲ့အလုပ်သမားတွေဟာအဆိုင်၃ဆိုင်နဲ့လုပ်ကိုင်နေရမှာနဆိုင်ငယ်လောက်ကင်လို့တဲ့အတွက်ကြောင့်ဆန္ဒပြမှုလူစုလူဝေးဖြစ်ပွားခဲ့တာပါအလို့သမားတို့ရဲ့ဆန္ဒအရနဆိုင်ငယ်အလောက်ကင်ရပါကတဆိုင်စာလူကြီးရှော့ချရမှာဖြစ်ကြောင်းအသိပေးပြီးနောက်ဆန္ဒမေးပြူးကြရမှာ၎င်းတို့ကနှဆိုင်ဖြစ်လောက်ကင်ဖို့ရွေးချယ်မှုဟာ85ရာခိုင်နှုန်းရှိတာကြောင့်အလို့သမား1059ဦးကိုအလောက်ကထုတ်ပယ်လိုက်တာလို့ဆိုပါတယ်စေယုံကနေအလို့ထုတ်ခံရတဲ့မြန်မာလုပ်သား1059ဦးကိုဥပဒေနဲ့အညီရောကြေးပေးရခဲ့ရအနည်းဆုံးဘတ်19415ဘတ်မှာအမြင့်ဆုံး6369ဘတ်ရရှိခဲ့ကြပြီဖြစ်ကအလုရှင်မှာနေရပြန်လို့သူတွေကိုမဲဆောက်နေစက်အထိပို့ဆောင်ပြီးတော့မြန်မာနိုင်ငံမှာရှိတဲ့နေရဒေတာခီးကွာဝေးလိုက်ခီးစိတ်တွေထောက်ပံ့ပေးမယ်လို့ဆိုပါတယ်လက်ရှိမှာတော့ထိုင်းမြန်မာအေဂျင်စီတွေကစက်ရုံမှာပြန်လည်လုပ်ကိုင်လို့သူနေရပြန်လို့သူအလုပ်ပြောင်းရွှေ့စားရရှိလို့သူတွေရဲ့စီရင်ကိုကောက်ခံနေပြီးတော့လိုအပ်တာတွေဆက်လက်ညှိနှိုင်းဆောင်ရွက်သွားမယ်လို့သိရပါတယ်ဆလတ်တင်ဆက်ပြီးမှကတော့မြန်မာစစ်တပ်ကိုလက်နက်ရောင်းချနေတဲ့နိုင်ငံတွေချက်ချင်းရပ်တန့်ဖို့ကုလမတမ်းမကြီးဦးကျော်မိုးထွန်းထပ်ပြောတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။မြန်မာစစ်တပ်ကိုလက်နက်ရောင်းချနေတဲ့နိုင်ငံတွေလက်နက်ရောင်းချနေမှုကိုချက်ချင်းရပ်တန့်ဖို့တမ်းမကြီးဦးကျော်မိုးထွန်းကကုလအစည်းအဝေးမှာထပ်မံပြောကြားလိုက်ပါတယ်။မြန်မာစစ်တပ်ထံကိုလက်နက်တင်ဖို့ရောင်းချနေတဲ့နိုင်ငံတွေအနေနဲ့လက်နက်ရောင်းချမှုတွေချက်ချင်းရပ်ဖို့မြန်မာပြည်သူတွေကိုစားတောင်းဆိုပါတယ်လို့ကုလသမဂ္ဂလက်နက်ဖြတ်သိမ်းရေးကော်မရှင်ရဲ့အထွေထွေရေးရာဆွေးနွေးမှုအစီအစဉ်မှာကုလသမဂ္ဂဆိုင်ရာမြန်မာမျိုးရင်းကိုယ်စားလှယ်တမကြီးဦးကျော်မိုးထွန်းကပြောကြားခဲ့တာလို့ကုလရဲ့သတင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အမေရိကန်နိုင်ငံနယူးယောက်မြို့ရှိကုလသမဂ္ဂဌာနချုပ်မှကုလသမဂ္ဂလက်နက်ဖြတ်သိမ်းရေးကော်မရှင်ရဲ့အစည်းအဝေးဟာ2023ခုနှစ်ဧပြီ3ရက်ကနေ21ရက်နေ့ထိကျင်းပပြုလုပ်လျက်ရှိတာဖြစ်ပြီးတော့အဲဒီဆွေးနွေးပွဲရင်အထွေထွေရေးရာဆွေးနွေးမှုအစည်းအဝေးမှာကုလသမဂ္ဂဆိုင်ရာမြန်မာမျိုးရင်းကိုယ်စားလှယ်တမကြီးဦးကျော်မိုးထွန်းကတက်ရောက်မိကုံပြောကြားခဲ့တာလို့သတင်းမှာဖော်ပြထားပါတယ်။အခုတင်ဆက်ပေးမှာကတော့ဘရာဇီးနီးခလီတိန်ဂီဟာရဲ့ဝင်ရောက်ရန်ကားသူတို့အကြောင်းခလီလေးဦးတည်ဆုံတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ဘရာဇီးနိုင်ငံတောင်ပိုင်းမှာအသေးစားပေါ့ဆိုင်ရဲရင်ကိုင်ဆောင်ထားတဲ့အမျိုးသားတအုပ်ရဲ့လက်ချက်ကြောင့်ဧပြီ5ရက်နေ့မှာနီးခလီတိန်ဂီဟာတွင်မှရှိတဲ့မူဂျိုရွယ်ကလေးငယ်လေးဦးတည်ဆုံခဲ့ပြီးတော့9ဦးတန်ရာရသွားတယ်လို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။အသက်25နှစ်အရွယ်ရှိတဲ့အဲ့ဒီအမျိုးသားဟာရန်ကားတပ်ဖြတ်နေတာကြောင့်ရဲကဖမ်းဆီးထိန်သိမ်းခဲ့တယ်လို့ဘရာဇီးလုံခြုံရေးအရာရှိတအုပ်ကပြောပါတယ်။အသက်၄နှစ်မှ၅နှစ်ကြာမှရှိတဲ့ယောက်ျားလေး၃ဦးနဲ့အသက်၇နှစ်အရွယ်မိန်းကလေးတဦးတည်ဆုံးခဲ့တယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။ဒဏ်ရာရသူ၅ဦးနဲ့၄ဦးမှာအသက်၃နှစ်ကနေ၅နှစ်ကြာဖြစ်ပြီးတော့စေယုံတင်ဖို့ကုသထားရအခြေအနေကောင်းမွန်နေပြီးနောက်တစ်ဦးကတော့ဒဏ်ရာနေခဲ့တာရရှိခဲ့တယ်လို့ရဲတပ်ဖွဲ့ကသတင်းထုတ်ပြန်ခဲ့ပါတယ်။အခြေအနေကိုရဲတပ်ဖွဲ့နဲ့မိသက်သမားတွေကတော့စုံစမ်းစစ်ဆေးနေတော့ဖြစ်ပါတယ်။အခုလိုကလေးငယ်တွေကိုဝင်ရောက်ရန်ကားခဲ့သူဟာအရင်ကလည်းအကြံဖတ်မှုနဲ့မူရစ်စေးရာဇဝင်ဟောင်းတွေရှိခဲ့ပြီးတော့2021ခုနှစ်မတ်လတုန်းကသူ့ရဲ့ပထွေးကိုဓာတ်နဲ့ထိုးခဲ့မှုကြောင့်ဘရာဇီးရဲ့တပ်ဖွဲ့ကပြောပါတယ်။အခုဖြစ်ရဟာရက်ဆက်ကြမ်းကြုတ်လွန်းတယ်လို့ဘရာဇီးသမ္မတကမှတ်ချက်ပြုခဲ့ပါတယ်။
Now to Tinsa Pimagaro, Taiwan Tamrani, Megan, Aluto, Okata, Trisomua, Mina Gazara, Pitelo, Tube, Yoja, Tringo, Tinsa Pibame, Megan Aluto, Okata, Given Magadia, Ibrahim Ayaka, California, Pinema, Taiwan Tamra, Sign Wango, Juzo, Nosa Kebido, Taiwan, Teacher Mapisi, Amagan, Pioja Kebari, Elo, Trisom Mujang, Tioge, Toda, Gule, Dula, Sigebari, Republican Party, Titan Council, Nine, Swinny Kebi now, Sign Waha, the Rent out Unit, Trisom Kebi. The first Loma Nanga either Mari, Nina Nangera, Nangara Taiwama, tomorrow may suit Shirejan, Taipei Ninet, the Tipian and Kaby Loop your Jack Hebari. Latin Mega go to Yau Kaby now, sign one a California keys and Sakira up the party. Nikuna said your down, Taiwanha, Tija Ocho Unit, Nikabi Mele, Dioga A Jungle, 2 year pine at Say Pine Pit Shumian Tabi, Deninima, E. Ato, then you would generate Tabari. Time the channel and idea when such and you below deck Kamale, Beijing a handabo Josale Shibari. A good name by Temale, California, Pinega, Magadio, sign one lie out with Sonaha, Minigazara after the loop, Beijing up in Pinta Tempio Tatabari. Hoke Bashi, the Mopla found yet need after the Mia Susie Moot season go, then the Lanigani, Taujani, Tinsap Inibari, Tishu Pigated Dread Tisu de Marishi.